然后ဆက်လိုက်ပြီးတော့ကျွန်တော်တို့ SketchPlus plugin မှာပါဝင်တဲ့ component အုပ်စုထဲကနေပြီးမှ pad array ကြောင်းပေးမှာဖြစ်ပါတယ်။ဒီ pad array 2ကိုလည်းသုံးမယ်ဆိုရင်ကျွန်တော်တို့က pad ကိုကြိုတင် select မှတ်ပေးရမှာဖြစ်ပါတယ်။ကဲကျွန်တော်ဒီကနေမှ pad ကိုကြိုတင် select မှတ်လိုက်မယ်ပြီးတော့ကျွန်တော်ဒီကနေရော pad array ကိုလည်းယူလိုက်မယ်။ကဲယူချင်းပဲကျွန်တော်ရဲ့ mouse ကိုလည်းကြည့်မယ်ဆိုဒီမှာ1လို့ရေးထားတွေ့ရပါမယ်။အဲ့တော့1ဒီပါဆိုလို့ရလဲဆိုရင်ကျွန်တော်တို့ pad အစွန်းနဲ့ဖက်တဲ့တစ်ဖက်ကိုလည်းclick ပေးရမှာဖြစ်ပါတယ်။အဲ့တော့အဲ့ click တဲ့နေရာဒီကျွန်တော် pad array ကိုစမယ် point ကိုယူစမှာပါ။အဲ့တော့ကျွန်တော်ဒီဘက်ကနေစမှာဖြစ်တဲ့ပုံမှာကျွန်တော်ဒီဘက်လမ်းရွှေ့ပြီးclick လိုက်မယ်။အဲ့ဒါပြီးတော့မှကျွန်တော် mouse ကိုလည်းကြည့်မယ်ဆိုရင် pad point 2ဆိုပြီးပေါ်နေတယ်။ဒုတိယဘာကိုပြောရလဲဆိုရင်ကျွန်တော် component ကိုလည်းselect မှတ်ပေးရမှာဖြစ်ပါတယ်။အဲ့တော့ pad တွေသုံးတဲ့ချိန်ကျရင်ကျွန်တော် group ကိုသုံးလို့မရပါဘူး။ကဲကျွန်တော်ဒီကနေမှ component ကိုလည်းclick လိုက်မယ်။အဲ့တော့ click တဲ့ချိန်ကျရင်ကျွန်တော်ရဲ့ component တွေဒီကျွန်တော်ရဲ့ pad တန်းကြောင်းမှာပေါ်လာပါပြီ။အဲ့တော့နောက်တစ်ခုသတိထားမှာပါလဲဆိုရင်ကျွန်တော်ဒီ pad တွေသုံးတဲ့ချိန်ကျရင် component ရဲ့ exit ကိုသူကဒီ pad ပေါ်မှာကွက်တိထားပေးမှာဖြစ်ပါတယ်။အဲ့ဒါသတိထားမယ့်အချက်တစ်ချက်ပါ။ပြီးတော့နောက်ထပ်သတိထားမယ့်အချက်ကတော့ဗာလဲဆိုရင်ကျွန်တော်တို့ကဒီမှာရှိနေတဲ့ spacing ပါ default အပြည့်တော့ဒီမှာ spacing က maximum spacing ဖြစ်နေပါမယ်အကယ်လို့ကိုယ်သုံးမှုတယ်ဆိုရင်ဒီမှာ fixed spacing လည်းဖြစ်နေပါပါအဲ့တော့ကျွန်တော်ဒီမှာတော့ဗာဖြစ်နေလဲဆိုရင် maximum spacing ဖြစ်နေတယ်အဲ့တော့ကျွန်တော် maximum spacing ပဲယူပြီးတော့ array လေးတစ်ချက်လောက်ပွားကြည့်လိုက်ရအောင်ကျွန်တော်ဒီကနေမှာဘယ်လောက်ပြောင်းလိုက်မလဲဆိုရင်ဥပမာပေါ့နော်ကျွန်တော်ဒီကနေမှာပေ60လောက်လည်းမျိုးထည့်လိုက်မယ်ပြီးတော့ enter လိုက်မျိုးနှိပ်လိုက်မယ်ကဲကျွန်တော်တို့ရဲ့ array ဘယ်နှခုပွားလိုက်ပြီလဲဆိုရင်ဒီမှာ3ခုပွားလိုက်တာတွေ့ရပါမယ်ကဲကျွန်တော်နောက်တစ်ခါ array ပွားကြည့်အောင်ကျွန်တော်ဒီကောင်ကို select မှတ်လိုက်မယ်ပြီးတော့ pad array ကိုလည်းမျိုးယူလိုက်မယ်အဲ့တော့1ကိုကျွန်တော်ဒီဘက်ကနေပြီးတော့ click နှိပ်လိုက်မယ်ဒုတိယအနေနဲ့ဒီ component ပဲလည်းမျိုးယူလိုက်မယ်ကဲဒီတစ်ခါကျွန်တော်တို့ spacing ကိုmaximum spacing ယူပဲနဲ့ကျွန်တော်တို့ fixed spacing ယူအောင်အမြူမယ်ဆိုရင် keyboard ပေါ်နေ control တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ကဲ control နှိပ်လိုက်ပြီးအဲ့တော့ fixed spacing ကိုကျွန်တော်ဘယ်လောက်ပဲထားလိုက်မလဲဆိုရင် p60 ပဲလည်းမျိုးထားလိုက်မယ်ပြီးတော့ enter နှိပ်လိုက်မယ်ကဲမြင်တဲ့အတိုင်းပါပဲဒီမှာကွာချက်လေးပေါ်လာပါပြီအဲ့တော့ကျွန်တော်တို့ကဒီမှာ fixed spacing ယူတဲ့အချိန်ကကျွန်တော်တို့ component တစ်ခုနဲ့တစ်ခုကြားမှာ distance block ကွက်တိထားပေးမလဲဆိုရင်သူက60ထားပေးမှာဖြစ်ပါတယ်ကဲကျွန်တော်တိုင်းပြပါမယ်ကျွန်တော်ဒီကနေမှ click နှိပ်မယ်ပြီးတော့ဒီဘက်ရွှေ့ပြီးရလမ်းပြော click နှိပ်လိုက်မယ်အဲ့တော့ဒီမှာရွှေ့မယ်ဒီမှာမြင်တဲ့အတိုင်းပါပဲပေ60ရှိတယ်အဲ့တော့သူကပေ60ချားပြီးတော့ component တစ်ခုကိုလမ်းပြောထားပေးလိုက်မယ်ပြီးတော့သူကဘာကိုလမ်းကြည့်မလဲဆိုရင် channel distance ကိုလမ်းပြောကြည့်မှာပါအဲ့တော့ channel distance ဒီပေ60မရှိဘူးဆိုရင်သူ component ကိုထပ်ပြီးတော့ပွားပေးမှာမဟုတ်ပါဘူးအဲ့တော့ maximum spacing ကအဲ့လိုမဟုတ်ပါဘူးသူကဘာလို့ဆိုရင်ဒီကနေပြီးမှပေ60တွင်းမှာသူက component တစ်ခုကိုထားမယ်ထားပြီးတော့သူကနောက်ပြီးတော့ဆက်ပြီးတော့ distance ကြည့်မှာပါအကယ်လို့ distance ရှိသေးတယ်ဆိုရင်သူကဘာလို့ဆိုရင်အဆုံးမှာသူက component တစ်ခုကိုထပ်ပြီးတော့ထားပေးမယ်ပြီးတော့ဒီအစနဲ့အဆုံးမှာဂျားမှာ distance ညီမြထပ်ပြီးတော့ component တစ်ခုကိုသူကထားပေးဦးမှာဖြစ်ပါတယ်တော့ပြောချင်တာတော့ဘာလို့ဆိုရင် maximum spacing ဒီ pad လမ်းကြောင်းပေါ်မှာ component တွေကိုညီမြထားပြီးတော့ကွက်တီသူက array ပွားပေးမှာဖြစ်ပါတယ်အစမှာလည်းရှိမယ်အဆုံးမှာလည်းရှိမယ်ဂျားမှာသူက distance တွေကိုသူကကွက်ကိုခွဲချမ်းစိတ်ဖြာပေးပြီးတော့ array ပွားပေးမှာဖြစ်ပါတယ်ဒါပေမဲ့အမျိုး distance ထားတဲ့အချိန်ကြာရင်ကျွန်တော်တို့ရဲ့ distance တွေဒီ60တော့ကျော်မှာမဟုတ်ပါဘူးကျွန်တော်ဒီမှာ click နှိပ်ပြမယ်ဒီမှာ click နှိပ်မယ်ပြီးတော့ဒီဘက်ရွှေ့ပြီးတော့ click နှိပ်ကြည့်မယ်ဆိုရင်ဒီမှာပေ50ပဲရှိတာတွေ့ရပါမယ်အဲ့တော့60အတွင်းမှာပဲရှိရမယ်60တော့သူကျော်မှာမဟုတ်ပါဘူးတော့ဒါဒီ fixed distance နဲ့ maximum distance ကြားမှာရှိတဲ့ကွာခြားချက်ပါကဲ mostly ကတော့ဘာလို့ဆိုရင်ကျွန်တော် maximum distance ပဲကြိုက်တာများပါတယ်ကဲတော့ကျွန်တော်ဒီကနေပြီးမှဒီအိမ်လေးကို array ပွားကြည့်အောင်ဒီအကွေးနေတဲ့လမ်းကြောင်းပေါ်เนาะကျွန်တော် select မှတ်လိုက်မယ်ပြီးတော့ကျွန်တော်ဒီကနေ pad array လမ်းပြောယူလိုက်မယ်အဲ့တော့ point 1ကိုကျွန်တော်ဒီဘက်လည်းပဲလမ်းပြောထားလိုက်မယ်ထားပြည့်ချိန်ကြာရင် point 2အနေနဲ့သူက component ကိုလမ်းပြော select မှတ်ခိုင်းတယ်ကျွန်တော်သူ့ကိုလမ်းပြော click နှိပ်လိုက်မယ်ကဲ click နှိပ်ချိန်ကြာရင်ဒီမှာလက်ရှိအချိန်မှာဘာဖြစ်နေလဲဆိုရင်ကျွန်တော်တို့ array ပွားတဲ့ component အရေးအတွက်မြင်ရပါပြီကျွန်တော်ဒီမှာလမ်းပြော click နှိပ်လိုက်မယ်အဲ့တော့ click နှိပ်ခင်မှာကြိုတင်ကြည့်မယ်ဆိုဒီမှာကျွန်တော်ရဲ့ component exit ကပဲရောက်နေလဲဆိုရင်အရင်ခါးလေလောက်မှာရောက်နေတယ် anyway click နှိပ်လိုက်မယ်ကဲမြင်တဲ့အတိုင်းပါပဲသူက component exit ကို3ထားစရာလိုပါတယ်ကဲကျွန်တော် keyboard ပေါ်နေ space bar နဲ့ပြီးတော့ undo နှိပ်လိုက်မယ်ဒီတစ်ခါကျွန်တော် component exit ကိုအရင် base မှာလမ်းပြောထားလိုက်ရအောင်ဒီမှာလမ်းပြောထားလိုက်မယ်ကွက်တီအလယ်မှာကြာတာပေါ့နော်ကဲ one more time သူ select မှတ်မယ် select မှတ်ချိန်ကြာ pad array လမ်းပြောယူမယ်ယူပြချိန်ကြာရင်ဒီအစွမ်းနဲ့လမ်းပြော array ပွားမယ်ပြီးတော့သူ့လမ်းပြော click နှိပ်လိုက်မယ်ကဲမြင်တဲ့အတိုင်းပါပဲကျွန်တော်တို့ရဲ့ဒီ component exit ဒီအောက်ချိန်မှာရောက်သွားပြီကဲလိုချင်တဲ့အရေးအတွက်ကိုတော့ကျွန်တော်တို့ကဒီမှာရိုက်လို့မရပါဘူးကျွန်တော်တို့ကဘာပဲလုပ်ပြရမလဲဆိုရင် distance ပဲရိုက်ပြရမှာဖြစ်ပါတယ်အဲ့တော့သုံးတဲ့ချိန်ကြာနဲ့ကျွန်တော်က maximum distance ပဲသုံးမှဖြစ်တဲ့ပုံမှာကျွန်တော် control တစ်ချက်နှိပ်လိုက်မယ်အဲဆိုရင်သူက maximum distance ဖြစ်သွားပြီ maximum spacing ဖြစ်သွားပါပြီကဲကျွန်တော်အရင်9လုံး6လုံးလောက်လိုချင်တယ်ဆိုကြပါစို့အဲ့တော့ဒီမှာကိုယ့်ကိုမောက်ရွှေ့ပြီးအရေးအတွက်ကိုကြည်ပြချိန်ကြာရင်ကိုလိုချင်တဲ့အရေးအတွက်ရပြီဆိုရင် click လမ်းမျိုးနှိပ်လိုက်ပါအဲဆိုသူက
ပုံစံတိုင်း array ပွားပြီးမှဖြစ်ပါတယ်လက်ရှိအချိန်ကိုကြည့်မယ်ဆိုရင်သူက array ပွားတဲ့အချိန်ကျရင် component တွေကိုသူက rotate လုပ်သွားတာဖြစ်ပါတယ်ကိုကပေါ့နော် rotate မလုပ်ချင်ဘူးလက်ရှိအနေထားတိုင်းပဲ dead ကြည့်နေတဲ့ပုံစံ array ပွားချင်တယ်ဆိုလည်းရပါတယ်ကျွန်တော် keyboard ပေါ်နဲ့အနုနှိပ်လိုက်မယ် path ကိုကျွန်တော်ပြန်ပြ select မှတ်မယ် path 3 ယူအောင်point 1ကိုဒီဘက်အစွန်းမဲ့ထားလိုက်မယ်ကဲလို့ကိုက reverse လုပ်ချင်လဲရသေးပါတယ်ဒီမှာ alternate လိုက်မယ်ဆိုရင်သူကဒီဘက်ပြောင်းပေးမှာပါကဲပထမဆုံးတော့ကျွန်တော်ဒီကနေမျိုး component ကိုလည်းမျိုး click နှိပ်လိုက်မယ်အဲ့တော့ဒီမှာ array ပွားနေရဒီဘက်ကနေပွားနေတယ်ကျွန်တော်တို့ဒီကနေ alternate လိုက်မယ်ဆိုရင်သူကဒီဘက်ကနေ array ပွားပြီးမှဖြစ်ပါတယ်ကဲကျွန်တော်ဒီဘက်ကနေပဲပွားမယ်အဲ့တော့ alternate လိုက်မယ်အဲ့တော့ကျွန်တော်က maximum spacing လုပ်ချင်တယ် control တစ်ချက်နှိပ်မယ်အဲ့ဆို maximum spacing ဖြစ်သွားမှာပါဒါပေမဲ့ကျွန်တော်တို့ကဒီ component ကို rotate မလုပ်ချင်ဘူးဆိုရင်ကျွန်တော် keyboard ပေါ်နဲ့ shift ကိုတစ်ချက်နှိပ်ပြန်မှာဖြစ်ပါတယ်အဲ့တော့ shift နှိပ်လိုက်မယ်အဲ့ဆိုမြန်တိုင်းပဲကျွန်တော်တို့ရဲ့ component တွေကလှည့်သွားပါပြီကဲ one more time shift နှိပ်မယ်ဒါဆိုလှည့်သွားပြီ shift နှိပ်မယ်ဒါဆို dead ဖြစ်သွားပါပါအဲ့တော့ click နှိပ်လိုက်မယ်ကဲမြန်တိုင်းပဲသူက dead array ပွားပေးရတွေ့ရပါမယ်ဒါဒီ path array ကြောင်းရှင်းပြရခြင်းဖြစ်ပါတယ်